ရှမ်းထန်နေမြေပြန်ကတူအချောလာရောက်လာတယ်တာကလေးမို့မို့တင်မခုတ်ရိုးချစ်စရာကောင်းသူရဲ့အသားကလေးနှုတ်ပြုံညိုကြောင်မို့ဆိုင်ရဲ့ချစ်ရင်ကိုလုံနိုးခဲ့တွေ့ချစ်လို့တော့လေကိုတကယ်ဖွင့်ပြောရမှာပဲဆိုင်ချစ်တဲ့မြေပြန်ကချစ်သူရဲ့ချမ်းသာလေးတွေသိနေချစ်တဲ့အကြောင်းပြောမယ်ဟောက်ဟတ်ဆူလို့ပြောရင်ဟောက်ကိုဟတ်ဆူလို့ပြန်ပြောခွဲမြေပြန်ကနေရောက်လာတဲ့ချစ်အသက်ရဲ့ Cherry ပန်းခုလို့ပန်းပေးမယ်မြေပြန်ကိုတမ်းပြန်နေခွဲဆောင်းနေတွေကြဖက်ထားမယ်တို့ချမ်းမြေရဲ့ကောင်းရင်နဲ့ခေါ်ဖို့သူစားမယ်ပျော်ရွှင်ကြည်နူးတဲ့အချိန်တွေကုန်ဆုံးသွားမှလဲဆိုယုံမိတဲ့ဆိုင်ရဲ့ချစ်သူရဲ့ပြန်ရရှိမှစတောင်းမဲ့ Cherry ဖူးခဲ